ခီးတဲ့69ဦးလိုက်ပါလာတဲ့ဘင်္ဂလားဒေ့ရှ်ခီးတဲ့ဒင်းလေးဒစီဟာမလ12ရက်နေ့နေ့လယ်ပိုင်းကနီပေါ်နိုင်ငံမြို့တော်ခက်တမတူရဲ့ထရီပူဘန်နိုင်ငံတကာလေဆိပ်မှာပြတ်ကျသွားခဲ့တယ်လို့သိရပါဗျ။ဒီလိုပြတ်ကျသွားခဲ့တဲ့အတွက်ရင်ပေါ်လိုက်ပါလာသူတွေတေဆုံးခဲ့တဲ့အရေအတွက်ဟာအနည်းဆုံးအယောက်50ရှိလာပြီဖြစ်တယ်လို့ကယ်ဆယ်ရေးအာဏာပိုင်တွေကပြောပါဗျ။လင်းရင်ဟာပြတ်ကျသွားပြီးဆိုးရွားစွာမီးလောင်နေတဲ့အတွက်ရင်ပေါ်လိုက်ပါလာတဲ့သူတွေရဲ့အသက်ရှင်ကျန်ရေးနိုင်မှုအခွင့်အလမ်းကနှေးပါနေပါတယ်လို့လည်းကယ်ဆယ်ရေးအာဏာပိုင်တွေရဲ့ပြောကြားချက်ကို AFP သတင်းမှဖော်ပြထားပါဗျ။လင်းရင်ဟာပြင်းလဲမော်ကိုဆင်းသက်ဖို့ကြိုးပမ်းစဉ်မှာအခုလိုပြတ်ကျသွားခဲ့တာဖြစ်ပြီးလင်းရင်ပြတ်ကျမှုကြောင့်မီးလောင်ကျွမ်းသွားခဲ့တဲ့လင်းရင်ရဲ့ကိုယ်ရည်ကိုမိသက်သမားတွေကနှိမ့်သက်ဖို့ကြိုးပမ်းခဲ့ပြီးအတွင်းမှာပိတ်မိနေတဲ့ခရီးသည်တွေကိုကယ်ဆယ်ဖို့ကြိုးပမ်းနေတယ်လို့လည်းကနဦးသတင်းနဲ့အရသိရပါဗျ။လင်းရင်ပြတ်ကျမှုကြောင့်ထွက်ပေါ်လာတဲ့မိခိုးလေးတွေကိုအဝေးကနေမြင်တွေ့နိုင်ပြီးလင်းရင်ပေါ်မှာခရီးသည်69ဦးနဲ့လင်းရင်အမှုရမ်းလေးဦးစုစုပေါင်း82ဦးလိုက်ပါလာကြတယ်လို့လေဆိပ်ရဲ့ပြောရေးဆိုခွင့်ရှိသူတဦးဖြစ်တဲ့ပရနက်တက်ခါဆိုသူကပြောပါဗျ။အဲလိုဘင်္ဂလားဒေ့ရှ်ခရီးသည်လင်းရင်ပြတ်ကျသွားပြီးမိခိုးလေးတွေထွက်ပေါ်နေတဲ့ဓာတ်ရိုက်ပြတ်တဲ့ရုပ်သံတွေဟာလည်းလူမှုကွန်ရက် Facebook မှာပြန့်နှံ့ဖော်ပြနေကြတယ်လို့သိရပါဗျ။ပြီးခဲ့တဲ့2016ခုနှစ်အစောပိုင်းကလည်း Twin Outer Jellyin တစီဟာနေပေါ်နိုင်ငံအတွင်းတောင်နီရဲနေအတွင်းကိုပြတ်ကျသွားခဲ့တဲ့အတွက်ရင်ပေါ်လိုက်ပါလာသူ23လုံးသေဆုံးခဲ့ရပါဗျ။အဲ့နောက်နှစ်ရက်အကြာမှာပဲခီးတဲ့တင်လင်းရင်အသေးစားတစီဟာနေပေါ်နိုင်ငံအလဲပိုင်းမှာရှိတဲ့တောင်ထူတက်ရနေရာမှာပြတ်ကျသွားခဲ့တာကြောင့်လေယာဉ်မှု2ဦးသေဆုံးခဲ့ရတယ်လို့သိရပါဗျ။